ယူနိုက်တက်ရဲ့အပယ်ကံဘဝကနေဒီကီယာတယောက်နှုတ်ဆက်တော့မှာလားအားလုံးမင်္ဂလာပါ M4 ဘောဆောင်ကနေပြီးတော့ပြန်လဲကြိုးစိုးလိုက်ပါတယ်အရင်ဆုံးအနေနဲ့ဘဝမှာအပယ်ကံတယောက်ဖြစ်နေနေခဲ့ဘူးပါသလားဆိုပြီးမင်းကျင်ပါတယ်အဲ့ဒီလိုအပယ်ကံဖြစ်နေနေခဲ့ဘူးလေဆိုရင်လက်ရှိမန်ချက်စတာယူနိုက်တက်ရဲ့ဂိုးသမားဖြစ်သူဒီကီယာရဲ့အဖြစ်ကိုကိုချင်းစာမိကြပါလိမ့်မယ်အခုဆိုရင်ဒီကီယာတယောက်မန်ချက်စတာယူနိုက်တက်အသင်းနဲ့တူစာချုပ်သက်တမ်းကုန်ဆုံးသွားခဲ့ပြီးဖြစ်ပြီးအသင်းဘက်ကနှဲပွားတဲ့လဆောင်ငွေပမာဏနဲ့စာချုပ်သက်ချုပ်ဆိုဖို့ကန့်လန့်မှုတွေပြုလုပ်ခဲ့ပြီးမယ်တန်ဟန်ရဲ့နံပါတ်1ဂိုးသမားဖြစ်အာမခံချက်မရှိဘူးဆိုပြီးအတိပေးချင်းခံထားရတဲ့သူပါပြီးခဲ့တဲ့ဘောလုံးရာသီကကျွန်းလုံးမိခဲ့တဲ့အမားတချို့အတွက်ဒီကီယာတယောက်အသင်းကနေထွက်ခွာသွားရဖို့ထိပေးဆက်မှုကများနေတယ်လို့ပဲဆိုရမှာပါဒီကီယာရဲ့အမားတချို့ဆိုတာကလေတခါတခါမကောက်အောင်ရှီထားခဲ့တာဆိုတော့နီးပြအဲရစ်တန်ဟတ်တယောက်ဒီကီယာပေါ်မှာတီးခတ်နိုင်တဲ့အကုန်လုံးသွားခဲ့ပြီဖြစ်တာကြောင့်လာမယ့်ရာသီအတွက်ဂိုးသမားတဦးကိုရှာဖွေနေခဲ့တာဖြစ်ပါတယ်အခုချိန်ထိတော့ United တို့ဟာဂိုးသမားအသစ်ဖြစ်ဘသူ့ကိုမှကံလန့်မှုတွေပြုလုပ်ထားခြင်းမရှိသေးဘူးလို့လည်းသိရပါတယ် Inter Milan ရဲ့ဂိုးသမားဖြစ်သူ Onana နဲ့တတိယနဲ့ထွက်ပေါ်နေတယ်ဆိုပေမဲ့စိတ်ဝင်စားတဲ့ဆိုယုံကလွှဲရင်ကံလန့်မှုတွေတော့ပြုလုပ်ထားခြင်းမရှိသေးဘူးဆိုပြီး Inter Milan ရဲ့ CEO ကိုယ်တိုင်ကထွက်ဆိုထားခဲ့တာပါ Manchester United ဟာဒီကီယာနေရာအစားထုတ်မှုတွေပြုလုပ်သွားဖို့အတွက်ဂိုးသမားတော်များများနဲ့တတိယနဲ့ထွက်ပေါ်နေခဲ့ပြီး Onana Diego Costa အပါဝင် Justin တို့လိုဂိုးသမားတွေနဲ့ပါတတိယနဲ့ထွက်ပေါ်နေခဲ့တာဖြစ်ပါတယ်ဒါပေမဲ့လည်းအခုချိန်ထိကံလန့်မှုတစုံတရာပြုလုပ်ထားခြင်းမရှိသေးသလိုအခုလိုကံလန့်မှုတွေပြုလုပ်ထားခြင်းမရှိသေးတာကဒီကီယာရဲ့အခြေအနေကိုစောင့်ကြည့်နေတဲ့အတွက်ကြောင့်လားဒါမှမဟုတ်အသင်းရဲ့ဘတ်ဂျက်ကြောင့်လားဆိုတာတော့စဉ်းစားစရာတစ်ခုလို့ဆိုရမှာပါ Inter Milan ရဲ့ဂိုးသမားဖြစ်သူ Onana အတွက်ကစားသမားကိုပိုင်ဆိုင်တဲ့ Inter Milan အသင်းဘက်ကရောင်းရွှေ ပေါင်တန်း90ကျော်ထိအလိုရှိနေခဲ့သလို Manchester United အသင်းဘက်ကတော့ပေါင်43တန်းနဲ့အပေါ်စုကြီးတစ်ခုကိုသာပေးချေသွားဖို့ဆန္ဒရှိနေခဲ့ကြတာပါ။မင်းဆင်မကိုပေါင်တန်း60နဲ့ခေါ်ယူထားခဲ့တဲ့ Manchester United အသင်းရဲ့ဘတ်ဂျက်ဟာစိတ်ပြီးမကြမ်းရှိတော့ဘဲတိုက်စီမှုတူဦးမဖြစ်မနေခေါ်ယူသွားဖို့ကြံရှိနေသေးချိန်မှာ Onana အတွက်ပေါင်တန်း90ကျော်အသုံးပြုသွားမယ်ဆိုရင်တိုက်စီမှုတူဦးကိုခေါ်ယူသွားဖို့အတွက်အသင်းမှရှိတဲ့ကစားသမားတချို့ကိုမဖြစ်မနေရောင်းချသွားရမှာဖြစ်ပါတယ်။အသင်းမှရှိတဲ့ကစားသမားတချို့ကိုတော့အယောင်စင်းတင်ထားတယ်ဆိုပေမဲ့လက်ရှိအချိန်ထိတော့တယောက်မှရောင်းမထွက်သေးတာကိုမြင်တွေ့ထားခဲ့ရတာပါ။ဒါကြောင့်လဲ Manchester United အသင်းဟာဂိုးသမားခေါ်ယူရေးအပိုင်းတွေမှာအကျက်တဲတချို့ရှိနေခဲ့ပြီးအသင်းမှရှိတဲ့ဂိုးသမားကိုလည်းဆက်ပြီးအလိုမရှိဖြစ်နေခဲ့တာပါ။ Manchester United အသင်းဘက်ကတော့သူတို့ရဲ့ဂိုးသမားဖြစ်သူဒီကီယာကိုစာချုပ်သက်ချုပ်ဆိုနေခြင်းတလို့ဒီကီယာကိုယ်တိုင်ကလည်းအသင်းမှဆက်ပြီးရှိနေခြင်းခဲ့တာပါ။ဒါပေမဲ့လည်းစာချုပ်သက်ကမ်းလှမ်းရာမှာနဲပါတဲ့ပမာဏတစ်ခုနဲ့ကမ်းလှမ်းမှုတွေပြုလုပ်ထားခဲ့တဲ့အတွက်ဒီကီယာတယောက်စာချုပ်သက်ကိုညှဉ်းပယ်ထားခဲ့တာပါအခုတော့ဒီကီယာကို Manchester United ရဲ့ကစားသမားဟောင်းဖြစ်သူ Ronaldo ကစားနေတဲ့ Saudi Club Al Nassr အသင်းဘက်ကခေါ်ယူသွားဖို့ပြင်ဆင်နေတယ်လို့သိရပြီးတပတ်လောက်ကပေါင်2တန်းခွဲထိပြေးချီသွားမှာဖြစ်တယ်လို့လည်းသိခဲ့ရပါတယ်ဒါပေမဲ့လည်းဒီကီယာကတော့အားလိုက်ရမှာအဆိုပါကိစ္စတွေနဲ့ပတ်သက်ပြီးစင်စားထားတာမျိုးမရှိသေးသလိုဇနီးလောင်းဖြစ်သူနဲ့လည်းလက်ထက်ထိမ်းမြှားမှုတွေပြုလုပ်နေခဲ့တာဖြစ်ပြီးအင်္ဂလန်ကိုပြန်ရောက်လာမှသာအဆိုပါကိစ္စတွေကိုဆက်ပြီးဆွေးနွေးသွားပေရှိနေခဲ့တာပါ။နီးပြအဲရစ်တန်ဟတ်ကတော့အတင်းထွက်ဂိုးသမားတဦးနဲ့တိုက်စစ်မှုတဦးကိုမဖြစ်မနေခေါ်ယူသွားဖို့လှုံ့ဆော်နေခဲ့ပြီး Nottingham Forest ကလည်းအငှားပြန်လည်ရောက်ရှိလာတဲ့ Henderson လည်းရှိနေခဲ့ပြီးအကယ်၍ဂိုးသမားတဦးခေါ်ယူခြင်းမရှိပါကလည်း Henderson ကိုသာအသုံးပြုသွားပေရှိနေခဲ့ပြီးဒီကီယာကိုတော့ဒုတိယဦးစားပေးဂိုးသမားဖြစ်နေတာကစားသွားဖို့ရှိခဲ့တာပါ။ဒါကြောင့်လည်းဒီကီယာအနေနဲ့အတင်းမှအပယ်ခံတစ်ယောက်လိုဖြစ်နေခဲ့တာကြောင့်အတင်းကနေထွက်ခွာတဲ့အချင်းလို့ဆိုကြပါတယ်အသက်32နှစ်အရွယ်ကိုရောက်ရှိနေပြီဖြစ်တဲ့ဒီကီယာအနေနဲ့ကလည်းမန်ချက်စတာယူနိုက်တက်အသင်းမှာဆက်ရှိနေအောင်မယ်ဆိုရင်လည်းအမားတချို့ပြုလုပ်မိတာနဲ့ဝေဖန်မှုတွေကစတိုက်ဆိုသလိုရောက်ရှိလာပွဲရှိနေခဲ့ပြီးမန်ချက်စတာယူနိုက်တက်လိုအသင်းမျိုးမှာကစားနေရတဲ့ဂိုးသမားတစ်ယောက်အတွက်ထိုးနှက်မှုတွေကတော့စတိုက်ဆိုသလိုခံရအောင်မှာဖြစ်ပါတယ်ဒါကြောင့်ဒီကီယာအနေနဲ့မန်ချက်စတာယူနိုက်တက်အသင်းရဲ့အပယ်ကံဘဝမှာဆက်ပြီးရှိနေမှာတက်ဆိုင်အသင်းပြောင်းသင့်ပြီလို့ပဲဆိုလိုက်ပြသည်အားလုံးကိုကျေးဇူးတင်ပါတယ်